ီ training တော့လောက်တာပေါ့เนาะဒီ day မှာ training တော့လောက်တဲ့အတွက်ကြောင့်မလို့ခုပြန်လာတော့ဒီညီမမိုင်းတဲ့ series ရဲ့ရမယ်အဲ့တွေ့မျက်စိမှုတွေလောက်လာတယ်ပေါ့เนาะပြီးတော့ဒီအဲ့ပွဲပြောလို့ရှင်လဲ Maldives ပွဲကိုဆက်သွားမှာပေါ့เนาะပြီးတော့ဒီလကုံတီပေါ့เนาะ Maldives မှာရှိမယ်ပြီးတော့မှပြန်လာပြော training ပြန်လာလုပ်မယ်ပေါ့เนาะပြီးတော့နောက်လျှောက်တင်ပွဲတော့လိုက် training ပြန်လာလုပ်လိုက်တယ်အဲ့လိုပဲသွားမှာပေါ့ sea game သူကတီးတက်ကြီးဆိုတဲ့ training မျိုးတော့မရှိဘူးပေါ့เนาะဒါပေမဲ့ညီမကတော့ဘယ်ပွဲမဆို preparation တော့အများတန်းတိုးပြီးလုပ်ထားတာအာဒီအခုမြန်မာ international series မှာညီမက seat number 1ရထားပါဘောเนาะ ranking ရရဆိုတော့ဆိုရဖြစ်အာတက်နိုင်ဆုံးတော့ကြိုးစားပြီးတော့မှာတော့ရိုက်သွားမှာပေါ့เนาะဟုတ်အကုန်လုံးရည်မှန်းထားတဲ့ရလက်တစ်ခုလုံးရအောင်เนาะညီမကြိုးစားသွားမှာပေါ့အခုညီမကဒီ diamond မသွားခင်မှာဒီပြင်းနေတဲ့ ivory coast မှာပထမဆုံးနှစ်ဆုရလာတယ်ပေါ့เนาะပြီးတော့မှာ diamond ကို train လာတော့ဆင်းနေအဲ့ train လာဆင်းတဲ့ချိန်မှာလဲ nigeria ပွဲနဲ့အဲဒီရပွဲရေပြော Greece ရေပြောဒီ Bulgaria သုံးပွဲသွားကြတာပေါ့နော်အဲ့သုံးပွဲမှာကျတော့ Greece မှာညီမဒုတိယဆုရခဲ့တယ်ပေါ့ကျန်တဲ့နောက်ပွဲကတော့ညီမဆုမြခဲ့ပေါ့ဟုတ်ကဲ့ခုလက်ရှိပြပါမှာတော့ခင်ဗျာ WWE မှာကမ္ဘာစစ်အနေနဲ့82ထိရောက်လာတယ်လို့သိရညီမလည်းနောက်ထပ်ကမ္ဘာစစ်ဘယ်လောက်ထိတက်လမ်းနိုင်မှာမသိဘူးလားသိရညီမကတော့တက်နိုင်ဆုံးဒီ World Ranking Top Players ဖြစ်ဖြစ်အောင်တော့ညီမကြိုးစားတော့မှာပေါ့နော်အဲ့အတွက်လည်းဒီပြိုင်ပွဲတော့ရှောင်းဝင်ပြိုင်နေမှာအဓိကတော့တယောက်တည်းနေရတာပေါ့နော်တယောက်တည်းနေရတဲ့ experience ရလာတယ်ပြီးတော့ဒီ training ပိုင်းဒီ Europe နဲ့ဒီ Asia နဲ့ training ပိုင်းလုပ်တဲ့ဟာတွေကွာခြားမှုတွေလည်းအဲ့လိုရလာတယ်ပေါ့နော်အဲကျွန်တော်တို့က messenger နေခေါ်တယ်သူဘာလုပ်နေလဲဘာစားနေလဲဘာပဲသွားနေလဲအဲ့လိုမျိုးတော့သွားတာတော့ဘယ်မှာတော့သွားကြတာမရှိဘူးပေါ့နော်ဒါမှမဟုတ်အဲ့လိုအကြောင်းမျိုးရှာပြီးတော့သူဆက်သွယ်တယ်ဆက်သွယ်ပြီးတော့အားပေးတာပေါ့နော်အဲ့လိုမြင်နေတာအားပေးနေတနေ့3-4ခါလောက်သူနဲ့contact လုပ်ပြီးတော့အားပေးရပါဟုတ်ကဲ့အိမ်နဲ့2လမဟုတ်ဘူးပေါ့နော်2လ3လနေပါလောက်ပေါ့နော်ဒီရှိကဒီပြင်းနေတဲ့ IP code နှစ်ပွဲလဲဆက်တယ်ဆိုတော့3လနေပါလောက်အိမ်နဲ့ဝေးရတာဆိုတော့ဒီပြိုင်ပွဲကောဒီ training နဲ့ပြမန်းတဲ့ဟာရှိရပေါ့နော်အဲပြိုင်ပွဲကြလို့ရှိရင်အခုမှခါကြလို့ရှိရင်ညီမပြိုင်ပွဲမရိုက်ခင်ပေါ့နော်အဲ့လိုစိတ်တက်ကြတာတွေအခုမှရှုံးသွားတဲ့ပွဲဒီ Nigeria နဲ့ Bulgaria ဆိုရှုံးသွားတဲ့ပွဲဆိုလို့ရှိရင်ပိုဆိုးရပေါ့နော်အိမ်နဲ့ဝေးတော့ပြောကိုယ်ကလည်းရှုံးသွားတဲ့ကြောင့်မလို့စိတ်တက်အရင်ကြရပေါ့ဒါပေမဲ့အိမ်ကအမြဲအပြည့်ပေါ့နော်ဒီပွဲတွေပြီးအောင်မဟုတ်ပေါ့နော်နောက်ပွဲတွေလည်းရှိသေးတယ်တကြောင်မလို့ဆက်ပြီးတော့မှ training ဆက်ပြီးတော့ကြိုးစားပေါ့နော်အဲ့လိုမျိုးတော့ပြောရအောင်ဟုတ်ညီမဒီခုနပြောရပေါ့နော်ဒီမြန်မာ international series က10ကနေ15ရင်းနေရှိမယ်ပေါ့နော်ပြီးတော့ဒီ Maldives ပွဲကကျတော့18ရင်းနေပြီး29ထိပွဲပေါ့နော်အဲ့မှာညီမ Maldives မှာပွဲရှိမယ်ပေါ့ညီမတို့ကကျတော့ပဲဟာမဆိုရင်ကြိုးစားလို့ရှင်မဖြစ်တဲ့ရာဆို impossible ပေါ့နော်မဖြစ်တဲ့ဟာဆိုတော့မရှိဘူးပေါ့နော်အဲ့ဒါကြောင့်မလို့ပဲဟာမဆိုကိုယ်ရည်မှန်းထားတဲ့ရည်မှန်းချက်ကိုရအောင်တော့ကြပါလို့ပြောချင်ပါတယ်